ိုးနောက်မှာ verb ing light တဲ့အသုံးနှုန်းလေးတွေကိုပြောပြချင်ပါတယ်။ဒီအသုံးနှုန်းတွေကအရန်ကိုထူးခြားပါတယ်။တစ်သိချာချာမှတ်ထားရပါတယ်။ဥပမာ go fishing ဆိုရင်ငါးဖမ်းထွက်တယ်။ go shopping ဆိုရင် shopping သွားတယ်။ go dancing ဆိုရင်သွားပြီးတော့ကတယ်။ go jogging ဆိုရင်အနှေးပြေးတယ်။ go swimming ဆိုရင်ကြတော့ရေသွားကူးတယ်။ဒီတော့ကိုနောက်မှာ verb ing လိုက်တဲ့ form ဆိုတာပတ်သက်ရှိပါတယ်။အဲ့ဒီ form တွေကိုတသေချာချာကိုမှတ်ထားရပါတယ်။ဒါပေမဲ့ကံကောင်းတာကအဲ့ဒီ form တွေကသိမရှိပါဘူး။အားလုံးပေါင်းမှာအခု20လောက်ပဲရှိတယ်။အခု20မှာ15ခုလောက်မှတ်လို့ရှိရင်ရပါပြီ။ဥပမာ I like to go shopping. I like to go shopping. ဆိုရင်ငါ shopping သွားရတာကြိုက်တယ်။ဒီနေရာမှာ go shopping ကို go to shop to.go for shopping တော့အဲ့လိုလုံးဝမရေးရပါဘူး go shopping ဆိုရင် go shopping လို့ပဲနောက်မှာ ing form နဲ့တန်းပြီးတော့ရေးရပါတယ်အလားတူပဲ I like to go fishing ငါကငါဖမ်းသွားရတာကြိုက်တယ် I like to go fishing I like to go fishing ဒါကိုလည်းပဲ I like to go for fishing တော့ I like to go to fish တော့စသဖြင့်မလိုတဲ့စကားလုံးတွေထည့်ပြီးတော့မရေးရပါဘူး go shoppingGo fishing, go dancing, စသဖြင့်ပဲရေးရပါတယ်။ I like to go dancing. I like to go dancing. ငါသွားကြရတာကိုကြိုက်တယ်။ဒီမှာလည်းပဲ dance က verb မို့လို့ဆိုပြီးတော့ I like to go to dance. Go to dance ဆိုပြီးတော့ရေးစရာမလိုပါဘူး။ရေးလည်းမရေးရပါဘူး။ I like to go dancing ဆိုလို့ရှိရင်ရပါပြီ။ဒီတော့ဒီလို go knock က verb ing လိုက်တဲ့ form တွေကဘယ်နေရာမှာသုံးလဲဆိုတော့ hobby လို့ခေါ်တဲ့ဝါသနာတွေကိုဖော်ပြတဲ့နေရာမှာသုံးတယ်ခုနကပြောသလိုငါက shopping ထွက်ရတာကြိုက်တယ်ငါကငါဖမ်းသွားရတာကြိုက်တယ်တကယ်လို့ဒါဟာဝါသနာမဟုတ်ဘူးဆိုရင်တောင်မှပျော်စရာကောင်းတဲ့ activities တွေပေါ့နော်ပျော်စရာကောင်းတဲ့ပြုလုပ်ဆောင်ရွက်မှုတွေကိုပြောတဲ့နေရာမှာဒီ form ကိုသုံးပါတယ်ဥပမာ skate သွားစီးတယ်တို့တောင်သွားတက်တယ်တို့အနှေးပြေးတယ်တို့ဘုတ်အပျော်စီးထွက်တယ်တို့မြေးအပျော်စီးထွက်တယ်တို့ခုနကပြောတယ် shopping ထွက်တယ်တို့စသဖြင့်ပျော်စရာကောင်းတဲ့ပြုမှုဆောင်ရွက်ချက်တွေမှာသုံးလေးရှိပါတယ်ဒီတော့ဒီစကားလုံးတွေကိုအတွဲလိုက်မှတ်ရတယ်ဆိုတာကိုပဲအဓိကထားပြီးတော့ဒီဗီဒီယိုမှာပြောချင်တဲ့အတွက်ကြောင့်ရှုပ်မသွားအောင်ဝတ်ကြပေးတဲ့နေရာမှာလွယ်တဲ့ form လေးတွေနဲ့ပြီးမယ်နော် solo ရာက I like to ဆိုတဲ့ form ရဲ့I want to ဆိုတဲ့ form ရဲ့ဒီနှစ်ခုကိုသုံးပြီးတော့ဒီစကားလုံးလေးတွေကိုထည့်ကြည့်ပါမယ်ဥပမာ I like to go window shopping I like to go window shopping ကျမကမဝယ်ဘဲနဲ့ရှောက်ကြည့်ရတဲ့ window shopping လုပ်ရတာကိုကြိုက်တယ်လို့ပြောတာဖြစ်ပါတယ်ဒါကတော့ကျမလုပ်ဖူးတဲ့ကိစ္စပေါ့နော် shopping လုပ်တာတွေ window shopping လုပ်တာတွေကမိမတွေတော်တော်များများလုပ်ဖူးပါတယ်ဘာမှအဆန်းမဟုတ်ပါဘူးဒီတော့ငါ window shopping လုပ်ရတာကိုကြိုက်တယ်လို့ပြောဖို့ကဘာမှမခက်ပါဘူးလူတိုင်းလုပ်ဖူးတဲ့ကိစ္စပါဒါပေမဲ့တချို့ဟာတွေကြတော့မလုပ်ဖူးတာတွေရှိတယ်ဥပမာကျမဆိုလို့ရှိရင် bungee jumping လို့ခေါ်တဲ့အမြင့်ကနေကျိုးနဲ့ခုံချတာဒါမျိုးတွေကြတော့ကျမမလုပ်ဖူးဘူးဒီတော့ဒီဟာကိုသွားပြီးတော့ I like to go bungee jumping ငါ bungee jumping လုပ်ရတာကိုကြိုက်တယ်လို့သွားပြီးတော့ပြောဖို့အဆင်မပြေပါဘူးဘာဖြစ်လို့လဲဆိုတော့တခါမှမလုပ်ဖူးတာဟုတ်တယ်မလားဒါပေမဲ့ I want to go bungee jumping လို့ပြောရင်ကြတော့အဆင်ပြေပါတယ်။ဘာကြောင့်လဲဆိုတော့ bungee jumping ကိုကျွန်မလုပ်ချင်ပါတယ်လို့ပြောရင်ကြတော့အဆင်ပြေပါတယ်။ဟုတ်ပြီနော်။ဒါကြောင့်မို့လို့ကျွန်မလုပ်ဖူးတဲ့ကိစ္စတွေကိုပြောမယ်ဆိုရင်တော့ I like to လို့ပြောမယ်။ကျွန်မမလုပ်ဖူးတဲ့ကိစ္စတွေကိုကြတော့ I want to လို့ပြောမယ်။ဟုတ်ပြီနော်။ကြည့်လိုက်ရင်ပို့ပြီးတော့ရှင်းသွားမှာပါ။ I like to go shopping. I like to go shopping.ကျမက shopping သွားရတာကိုကြိုက်ပါတယ်။ကျမလုပ်ဖူးတာတွေထဲမှာဆိုရင် jogging လည်းပါပါတယ်။ go jogging အနှေးပြေးတာမြ мян ပြေးတာမဟုတ်ဘဲနဲ့နည်းနည်းနှေးနှေးလေးပြေးတာကို jogging လို့ခေါ်ပါတယ်။ဒီတော့ I like to go jogging. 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 ဒါကလုပ်ဖူးတာတွေကိုပြောနေတာပေါ့နော်။ I like to go hiking.Hiking ဆိုတာကြတော့တောင်နဲ့နိမ့်တဲ့နေရာတွေသို့မဟုတ်တောင်ကြားကြိုက်ဝင်းတွေမှာလမ်းအရှေ့ကြီးလျှောက်တာနဲ့နိမ့်တဲ့တောင်တွေကိုတက်တာစသဖြင့်လောက်တာကိုပြောတာဖြစ်ပါတယ်ဒီတော့
ကျမဒါကိုလည်းလုပ်ဖို့ပါတယ်။ဘယ်နေရာတွေမှာလုပ်တာလဲဆိုတော့အီတလီမှာက Alps Town နဲ့နေပေါ်တဲ့အတွက်ကြောင့်အဲ့လိုနေရာတွေမှာကြတော့ဒီလိုမျိုးလုပ်ရတာဘာမှမခက်ပါဘူး။ဒီလိုမျိုးလုပ်ဖို့အခွင့်အရေးရှိပါတယ်။ဒါကြောင့်မို့လို့မကြခဏဆိုသလိုတောင်ကြားကြိုက်ဝန်းလေးတွေကိုလမ်းလျှောက်တာ၊ကုန်းမြင့်လေးတွေကိုတက်တာအဲ့ဒါတွေကိုနိုင်ပေါင်းများစွာလုပ်ဖို့ပါတယ်။ဒါကို hiking လုပ်တယ်လို့ခေါ်ပါတယ်။ဒီတော့ go hiking I like to go hiking. I like to go hiking. I like to go hiking. နောက်တစ်ခုက go camping. Go camping. Camping ကကြတော့မြန်မာပြည်မှာလုပ်တာသိမရှိပါဘူး။ဒီမှာကတော့လုပ်နေကြပါ။လူနေရာတွေမှာလုပ်တာလဲဆိုတော့တောထဲမှာတဲလေးတွေထိုးပြီးတော့နေတာ။ကမ့်ထိုးပြီးတော့တောထဲမှာအပျော်အိတ်တာအပျော်တမ်းနေတာကိုပြောတာဖြစ်ပါတယ်။ဒါမျိုးလည်းတစ်ခါတလေတော့လုပ်ခဲ့ပူပါတယ်။ဒါကြောင့်မို့လို့ I like to go camping. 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 နောက်တစ်ခုကတော့ I like to go sightseeing. I like to go sightseeing. Sightseeing ဆိုတာမြို့ကိုလှပတ်ကြည့်ရှုတာဖြစ်ပါတယ်။ဥပမာထိုင်းကိုသွားမယ်၊ဘန်ကောက်မြို့ကိုလှပတ်ကြည့်ရှုမယ်။ဟုတ်ပြီနော်။ပြင်သစ်ကိုသွားမယ်၊ Paris ကိုလှပတ်ကြည့်ရှုမယ်။စသဖြင့်မြို့ထဲမှာရှောက်ပြီးတော့ကြည့်တာသမိုင်းဝင်အဆောက်အုံတွေကိုကြည်တာ museum လို့ခေါ်တဲ့ပြတိုက်တွေကိုကြည်တာဒါတွေကို sightseeing လုပ်တယ်လို့ခေါ်ပါတယ်မြန်မာပြည်မှာဆိုလို့ရှိရင်တော့ sightseeing လုပ်ရင်ဒီနေရာတွေပါမလဲဆိုတော့ရွှေတဂုံတို့စူးလေတို့ကန်တော်ကြီးတို့စသဖြင့်ပေါ့နော်မန္တလေးမှာဆိုလို့ရှိရင်လည်းမဟာမြတ်မြို့တို့ဈေးချိုးတို့ကျုံပေပတ်ဝန်းကျင်တို့စသဖြင့်ဒါတွေကိုရှောက်ကြည့်တာကို sightseeing လုပ်တယ်လို့ခေါ်ပါတယ်ဒီတော့ I like to go sightseeing I like to go sightseeing sight ဆိုတာမြင်ကွင်းseeing ဆိုတာကြည်တာဒီတော့မြင်ကွင်းတွေကိုကြည်တယ်တဲ့တဲ့ဘာသာပြန်ရမယ်ဆိုရင်တော့လှပတ်ကြည့်ရှုတယ်လို့ပြောတာဖြစ်ပါတယ်ဒီတော့ I like to go sightseeing I like to go sightseeing go swimming go swimming ဆိုတာရေသွားကူးတာတကယ်တော့ကျမရေသိပ်မကူးတတ်ပါဘူးနည်းနည်းပပလောက်ပဲကူးတတ်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ရေကူးရတာကိုသဘောကျတယ်လို့ပြောလို့ရပါတယ်ဒီတော့ I like to go swimming I like to go swimmingI like to go swimming. Go swimming. Go swimming. I like to go swimming. အဓိကက go နဲ့ swimming ကြားထဲမှာဘာမှမထည့်ရပါဘူး. I like to go to swim လို့လည်းမပြောရပါဘူး. အဓိကကဝတ်ကြမှာဘာပဲဖြစ်နေဖြစ်နေအဲ့ဒီ go swimming ရတော့တွဲပြီးတော့နေရပါတယ်. ဟုတ်ပြီနော်. နောက်တစ်ခုက go boating. B-O-A-T boat ဆိုတာ boat.ဒါမှမဟုတ်ရင် play ပေါ့နော်ဒီတော့ boat ကို verb အနေနဲ့လည်းသုံးလို့ရပါတယ်ဒီမှာလည်းပဲ go boating ဆိုတာအတွဲလိုက်ပါဆိုလိုတာက play လျှောက်စီးတယ်အင်္ဂလိပ်ကန်တို့ဘာလို့လဲမှာ play လျှောက်စီးရတာကိုသဘောကျပါတယ်ဒီတော့ I like to go boating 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 ဟုတ်ပြီနော်ဒါတွေကကျွန်မလုပ်ဖူးတဲ့ကိစ္စတွေကိုပြောတာဖြစ်ပါတယ်အခုမလုတ်ဖူးပေမဲ့လုတ်ချင်တဲ့ဟာလေးတွေကိုပြောပါဦးမယ် I want to plus verb နဲ့ပြောရပါတယ်ဒီတော့ဒီ verb နေရာမှာ go နဲ့ပတ်သက်တဲ့စာအတွဲလိုက်ကိုထည့်ပြီးတော့ပြောသွားပါမယ်နော် I want to go bungee jumping I want to go bungee jumping go bungee jumping ဟိုးအပေါ်ကနေပြီးတော့ကျိုးနဲ့ကိုကိုကိုခြီးပြီးတော့ခုန်ချတာဖြစ်ပါတယ်အင်မတန်ကိုအသေးရစရာကောင်းတဲ့အပျော်ခုန်ချတာမျိုးပေါ့နော်ဒီတော့ဒါကိုတော့ကြောက်ပေမဲ့လုပ်ကြည့်ချင်ပါတယ်ဒါကြောင့် I want to go bungee jumping I want to go bungee jumping I want to go bungee jumping နောက်ထပ်လုပ်ချင်တာလေးတစ်ခုကတော့ go paragliding go paragliding helicopter ပေါ်ကနေပြီးတော့လေထီးနဲ့ခုန်ချတာဖြစ်ပါတယ်အဲ့ဒီတော့ I want to go paragliding I want to go paragliding I want to go paragliding. Paragliding. Glide. Paragliding. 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 I want to go paragliding. နောက်တစ်ခုကတော့ go hunting. Hunt ဆိုတာအမဲလိုက်တာဖြစ်ပါတယ်။ဒါပေမဲ့ဒါကိုတော့မလုပ်ချင်ပါဘူး။ဘာဖြစ်လို့လဲဆိုတော့သူများအသက်သက်ရတာလည်းဖြစ်တယ်။နောက်ပြီးတော့တရိတ်ဆန်တွေဆိုလည်းနည်းနည်းကြောက်တတ်တယ်။ဒါကြောင့်မို့လို့ဒီနေရာမှာတော့လုတ်ချင်တယ်လို့မပြောချင်ပါဘူးမလုတ်ချင်ဘူးလို့ပဲပြောချင်ပါတယ်ဒီတော့ I don't want to go hunting I don't want to go hunting I don't
want to go hunting. I don't want to go hunting. I don't want to go hunting. I don't want to go hunting. နောက်ထပ်လှုပ်ချင်တာတစ်ခုကတော့မြင်းစီးတာပေါ့နော်။မြင်းစီးတာတော့နည်းနည်းတော့ကြောက်တယ်။ဒါပေမဲ့နည်းနည်းတော့ try ကြည့်ချင်တယ်ပေါ့။မြင်းစီးတာကို horseback riding လို့ခေါ်ပါတယ်။ riding ဆိုတာစီးတာ။ဒါပေမဲ့ကားစီးတာလည်း riding လို့သုံးလို့ရတယ်။စပိန်စီးတာလည်း riding လို့သုံးလို့ရတယ်ဆိုတော့ဒီနေရာမှာမြင်းစီးတယ်ဆိုရင်ကြတော့ horseback riding လို့ပြောရပါတယ်။ horseback horse မြင်းback ဆိုတာကြောကုန်းမြင်းကြောကုန်းပေါ်မှာစီးတယ်ဆိုတာမြင်းစီးတာဖြစ်ပါတယ် I want to go horseback riding I want to go horseback riding ဟုတ်ပြီเนาะဒီလောက်ဆိုလို့ရှိရင်ဒီဗီဒီယိုမှာအဓိကပြောခြင်းနဲ့ go နောက်က verb ing လိုက်တဲ့အတွဲတွေကိုတော်တော်များများသိသွားပြီလို့ယူဆပါတယ်နောက်ထပ် go နောက်မှာ verb ing လိုက်တာလေးတွေရှိပါသေးတယ်ဥပမာ go skiing ဆိုတာနှင်းလျှောစီးတာGo skateboarding ဆိုတာ skate စီးတာ Go skating ဆိုတာကြတော့ရေခဲပြင်ပေါ်မှာ skate စီးတာ Go mountain climbing Go mountain climbing ကြတော့ mountain ဆိုတာတောင် climbing ဆိုတာတက်တာတောင်တက်တာစသဖြင့် go နောက်က ing လိုက်တဲ့စကားလုံးတွေရှိပါသေးတယ်ဒါပေမဲ့အဓိကဒီမှာပြောချင်တာက go နောက်ကအဲ့လိုမျိုး ing တွေလိုက်တဲ့ form တွေကအလုံးပေါင်းမှာအလုံး20လောက်ပဲရှိပါတယ်။ဒါပေမဲ့တိတိကျကျလေးတွေမှတ်ထားဖို့လိုပါတယ်။ဒီနေ့ကတော့ဒီ form လေးတွေကိုမှတ်ရတာလွယ်အောင်ဆိုပြီးတော့ I like to ရဲ့ I want to ရဲ့ကိုသုံးပြီးတော့ဒီ form လေးတွေကိုထည့်ပြသွားတာဖြစ်ပါတယ်။နောက်ထပ် video မှာဒီ form လေးတွေကိုသုံးပြီးတော့နောက်ထပ် speaking pattern တစ်ခုကိုပေးပါမယ်နော်။အဲ့ဒါလေးကိုတိတိချချလေးလိုက်ကြည့်ပါ speaking pattern ဖြစ်တဲ့အတွက်ကြောင့်စကားပြောတဲ့နေရာမှာအရန်ကိုအသုံးဝင်ပါလိမ့်မယ်ဟုတ်ပြီနော်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ